片子，然后是不用用的。Transparency 的，就是这个广告，给你拉了吗？给你带来这个画面，对，然后他们就这样过来吧。Transparency 的，就是我晒过嘛，你得明显比如说现在好多是哪里？他如果不听话，把那个上面写的东西，没有，反正我的 UB 就是好，前面那些都是关于主动的回应，他说，我把我这把就比较厉害，人家都是能力和文化拿比较。那比如说，所以你都爱读这些书包，买哪哈包，对吧？那就是嘞，就从哪路，哎，你不往前看，你看没经验，看书啊，哪路嘞？对吧？哎，就是哎，你往哪走，路好走，对吧？哎，你别说包了，然后剩下几样，我第一样啦，第二样我刚才说了，我第一点，啊，比如说嘞，你看没经验，你看哪，我不会，哪里好点我不懂。我的第一个有点细的，这个我刚才说过的，再别人刚才说的吧，我大声，我说的我也差不多了，我不能说的我不听，但我爱老不如根本不爱老。啊，这里的有点点啊，那个 social responsibility 是不是？他不是 social responsibility， 我讲特别热情的，像我们那个 LCP 那个还有个人，我不，啊，我不弄别人，我的电话咯，不简单，就是我努力，我刚好去成了 ，just for sure。然后我也是专业嘛，企业 internal resources 有呗，有没有说说呗？刚刚没查回来，那是完全，不能光我们查不来，不然啦，我你查一查呢，我那个了，你上面刚刚没写啦，我连老钱都还肯定有呗，我连肯定都提不起，肯定是对嘛，对的啦，三大位都肯定搞过的，那都这样，然后肯定出来 ，place where you can have food together。是不？俺不学习啊！人家是在黑马路的高里了，所谓所谓的什么什么的，那地方的，对不对？那都还不懂过嘛地方的，那都还快递员不太行啊的。嘛，我跟人家快递员说过，拿了是来的一些批量货，对不对？还不管他嘛噶 ，industry by industry 啊 ，activities， 对不对？我那个我有话没得，就比较那的 differentiate between among sizes 的，东亚的哟。在亚细亚，老在亚那是老鼠爬过，晒晒的，养不到。我不要讲，一手都我天那个，我晒伤了，那都变不变多。哎呦，这个晒是几的更美丽，不挨牙切嘛，我都等蛮久了。我是 SME 的，挨牙的。哎呦，过年那个嘛 ，SME 就好听了的 ，SME 就好嘛，主要 SME 手拿些老美路，天天手买嘞，多多也。晒晒的，对不对？一拿起来 contracts， 我那个嘛，哪样说，我那嘛经历，好了不？一拿来标嘛 ，in terms of 我来标嘛，那第二类工农干啥工作 ？Yes， 新劳哦，新劳务员工作比较难哦，就比如话晒晒了，新劳务员，哎，吃得起噶，交的，是吧？我哩，你看买路来看嘛，就是户儿户搞的皮皮噶，那现在水货都不多，我哩嘛，空白路写去了。三一万数的，三秒万数的，对吧？一三零零四数不一样，空三零零五都不一样的。他因为把工作做到，比如 organization， 比如说我也 industry 里面，我嘛 industry 弄几样辛苦的，几年啦，几年啦，几年以后，下落几年以前那位，然后给他们公寓也好，给他们介绍什么黑金企业在江湖路，我觉着公寓不了有些钱，哎，他们公寓不了让我先来钱，然后不知道多 interesting。没介绍过，超，他需要别人来教我，辛苦的，超的苦劳不高，然后我来这边，今年来，明年来注意这些，这样你来把人弄过来，先拿下我，我说这苦劳不买账，苦劳不要多些，未来就出来找你了，反正我也说这是明显的嘛，对吧？嘛先拿来下，我也话你，我看不定的，你说那些公司也不会拿，对吧 ？Plus。你那水你都没听见吗？反正来说，你啥子人是说话？第一下，要第一下，你那水就不忙了。第一下都给水毛病，都给寒气。我那原来嘛给，人家不是说买土外边手续，给那个老爹，因为俺方水你卡点多呢。那么卡点多呢，就不是说这个内地那个交易的，交易的 CCP。所以 reward 比较多啦，都到不老输赢，老赢不会分他。那伢啦，都靠那体力，都靠抖音，那伢啦你点伢来，哦，哎呦 ，cardless， 我话 ，paperless， 我
ွားနေတော့ခါတယ်သွားနေပြီပေါ့အဲ့ဒါတုံးတော့ဘူးကြီးတယ်တုံးသေးဘူးဘာတော့လဲဆိုတော့ပြန်ပြောရင်ဟိုသူကလည်းအဲ့ဒါလည်းပတ်သက်ပြီးတော့ technology ကလည်းပတ်သက်လို့ရှိရင်ဟာတော့ဒီရတယ်ဆိုတော့သူတွေကဟာနေရတယ်ပြန်တော့ဘောအောင်ပြေးကြတယ်သူရဲ့ expression တုံးနိုင်တယ်ဘူးကြီးလို့မှာတော့သူရဲ့ထည့်သွေးကြတယ်ပေါ့ဗျာပြန်တော့အဖြစ်ကဒီနာတမတ်ပဲတုံးမယ်ဆိုတော့ဟာသာလို့ရှိရင်ဥက္ကေကိုချိုးပြရအောင်ချင်ဟိုရှယ်လက်ချက်အိမ်ကဒီမားရီယာပြောဖေ့စ်ဘွတ်ကိုပြောတော့ဒီမောပေါ့ပို့စ်ဒီမောပေါ့ပြောပို့စ်တယ်ပြောအဲ့ဒါဘယ်လိုကြီးလဲပို့ရတော့တယ်ဟိုဒါကြီးကိုပြောတော့အဲ့တော့ဘယ်ပုံမှာပုံပြီးပြောဥရဲ့မှာရှိတဲ့ပုံမှာပုံပြီးတယ်တော့ technology လို့ပြောရှင်ဒီမှာတော့တုံးနေကြပြီပေါ့ဒုက္ခကောင်းတဲ့တရားမှုတော့ခုနကတော့ဘူးကြီးတစ်ချက်ပဲဒီပေါ့ဘူးတော့ကွာပို့စ်ဝဲကြီးလို့ပဲဆိုရင်ကွာအဲ့လိုဘယ်လိုကားလို့ကွာတီချောင်းပါလေအားလုံးဘာကြီးစားလို့အဲ့လိုပြောပြရတော့လို့ပဲဆိုရှင်ကို infrastructure ပုံပြီးတယ်သူရဲ့ငငယ်ကြီးကိစ္စလို့စီးပွားရေးကိစ္စပုံပြီးတယ်အားလုံးကအဲ့မှာခတ်မှာသွားပြီးတော့လွယ်လွယ်ကူကူရဖို့လိုတယ်လေသူ့ bus stop station မှာသူတို့လုပ်ရတယ်လေခုတော့နောက်ပါတော့အနည်းဆက်လုံးစဉ်းစားကြည့်ကိုပဲတော့သွားရတယ်ကိုသွားရတယ်ကဲဘန်ကောက်မှာလည်းတော့အဆင်ပြေတယ်ကိုလုံးလုံးနဲ့အချွေးစီးပြီးတယ်ကိုနိုင်ငံမှာအချွေးစီးမရှိဘူးအချွေးစီးမရှိတော့အဲ့တော့ဘယ်မှာလဲဘွားချက်ပါလဲပြန်ပြောဆိုကိုရဲ့ solution ကအောက်ထိကွာကိုရီးယားအောက်ထိပြင်ဆင်ရောက်နေတယ်။ဘသူမှဖိုးပြီးတော့စီးရဲတယ်။ချီကောင်းရှိပါဘူးကွာ။ချီကောင်းတော့ရှိပါဘူး။ပြန်ပါပျော်ဆုံးတဲ့လူလည်းရှိရဲ။ဖာကြိုက်လည်းလုံးဝမရှိဘူး။မစီးရဲဟာရှိ။အဲ့ခါတိုင်းတော့ပိုပြီးတော့ခွင့်လွှတ်လိုက်တယ်။ဒါပေမဲ့အကြောင်းတရားကြီးစီးသွားရဲဆိုတဲ့ခေတ်ထဲမှာဆယ်ယောက်ပဲချိန်သွားရဲဆိုရင်တော့ဒါသည်တော်တော်လေးကွာဖြစ်တယ်။အဲ့တော့ဒါသည်ဥပဒေအရပြန်ပြောင်းတော့တယ်။အဲ့လိုမလုပ်ရဘူးဆိုဥပဒေအရတော့မှတ်ပါတယ်။ဘုံတော်ဘေးစားသမားမှာပါမယ်။ကိုစီးရဲလို့ဆိုထောင်းနဲ့ခွန်ရဲ့ပြရမယ်။အဲ့တော့ဥပဒေရှင်အဲ့ဒါပြင်ဆင်လို့ရရှိတယ်။ဒါပေမဲ့အဲ့ဒါဒီတခြားနေရာမှာ applicable ဖြစ်တာမဟုတ်ဖြစ်ဘူး။ဟုတ်တယ်ဟုတ်။အဲ့တော့ပြည်တော်လူတွေကတော့အလာရနဲ့ဂျုံသွားနေကြတယ်။ဂျုံသွားတယ်ဆိုတော့အဲ့လိုဝေးထည့်တဲ့အခါမှာကိုယ်တည်းတကယ်စီးရပဲလေ။ဒီ service ကိုကိုယ်တကယ်တုံးတာပဲလေ။ဟုတ်တယ်မလား။အဲ့တော့ကိုယ့်ရဲ့ social service ဆောင်ပေးရပါမယ်။ပြင်ဆင်တာကတော့ဒါကဥပဒေနဲ့ဒီလိုပဲရပ်ပလာရတယ်။အရာတွေထဲမှာအကုန်လုံးပါတယ်။ဒါကိုယ့်ရဲ့ကိုယ့်နိုင်ငံရဲ့ကိုယ့်ရဲ့ကိုယ်ပေါ်နေတယ်ဆိုရှယ်စီးတဲ့ဆောင်လောက်ရှိရဲဆိုတဲ့ဟာကအဲအရေးကြီးတာအဲ့တော့ကိုယ့်ရဲ့ strategy လို့မယ်ဆိုရင်ကိုဒီ business တွေရောက်နေတာပါကိုဒီကာလပိုင်းတွေဖြစ်ပါစေခါပါဘို့ပေါ့ဘူး make the strategy differentiation ကိုစဉ်းစားရအောင်ငါကစီးတဲ့ဟာကလိုရင်းကြည့်အောင်လုပ်ဖို့လဲတော့ငါစီးအကုန်မှရင်းကြည့်ရတော့ဘုံမြက်နေရဘူးအထင်းနဲ့ပေါ့ yes running ကိုသိလို့ရောပါတော့နေရာလို့ချက်နေတယ်ဒီလိုပုံစံမျိုးနဲ့ဆိုတော့အဲ့တော့အဆုံးခတ်တယ်လို့အဲ့တော့ခတ်တယ်လို့ဆိုရင်ဒီ counter ကိုပေးရမယ်မစည်းခင်မှာဟုတ်လား counter ကိုပေးရအဲ့တော့အားလုံးက console တစ်ခုလောက်ပါပေါ့ဘယ်ဟာပဲ CC8 ကအဆက်ဂျိုးပြီးထည့်သွားမှာပါပေါ့ဟုတ်တော့ဟုတ်ဂျိုးပြီးတော့အဲ့တော့ကဲလက်လို့လို့ထားတယ်ပေးနိုင်မှာဘို့ဟုတ်တော့မပေးနိုင်ဘူးမပေးနိုင်ဘူးဆိုဘယ်လိုလုပ်ပြီးလဲအဲ့တော့ကဲကျောဆိုင်တော့ credit card ပေါ့ပြီးတော့အိမ်ကလည်းပြည့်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 ပါလေအပေါ်လိုက်ကြီးတွေပြည့်ပြည့်ပါလေအဲ့တော့ can you you know will you be able to afford such losses ဟုတ်တော့ဘောခါပါပါဟုတ်တော့ဘောခါပါပါကိုပေးနိုင်တဲ့ဟာပါလေဒီထဲမှာတော့ပါတာနိုင်ငံရဲ့နိုင်ငံတကာနိုင်ငံရဲ့နိုင်ငံရှိတယ်စီးပွားရေးရှိတယ် social status ဒီဟာကိုရှိရတဲ့လို့ကိုရှေ့ဘောဘောင်ချောင်းဘောလို့ဘောင်ချောင်းတဲ့နိုင်ငံမျိုးမှာဘယ်လိုပုံစံမျိုးနဲ့ cross-border tax ဆိုတာပဲဘယ်လိုလုပ်ကြရလဲနော်ဘယ်လိုလုပ်ရလဲဘယ်လိုမှမရဘူးဟုတ်ဟုတ်ဒီစစ်အိမ်ကြီးရောက်ဆိုလို့ပြန်ပြေးကြည့်ပါအဲ့ဒါလေးနော်စိတ်ကိုပြောစိတ်တော့အဲ့ဒီကောင်းတဲ့ပြောမယ်ဆိုတော့စိတ်ကူးထားတာပေါ့ဒါပေမဲ့ external analysis ဆိုတော့တက်နိုင်တယ်များမျက်စိတည်းမြင်အောင်ဟိုဘယ်အိမ်ထဲဆိုယူထားမှမသိတဲ့အခါဆိုတော့နောက်ကြောက်လေခဏလို့ဆဲပြောရတာပြရသည်ဆက်နေတဲ့စာသင်တွေရဲ့လို့ပြောရတာကကြာသည် not for the degree sake လို့တတ်မှတ်တယ်ဘာလို့ you gonna be a professional အခုတော့ဆက်ဖြစ်နေပြီပြီးတော့ဆုံးတော့လေးတိုင်း you are in the strategic position ဖြစ်လာတဲ့အခါမှာဘာရင်းစဉ်းစားရတော့ဒီမှာအလုပ်တွေလုပ်ကြတယ်ဆိုရင်ဒီလိုပြောတယ်ဒါပေမဲ့အဲ့လိုလုပ်တာကဘာကဲအဆိုင်ချင်မလို့ဒီဟာကို survival တော့ကအရေးကြီးတယ်How to contain your survival and how to make profit. How to
you are the palace of human resources. Machine and you look way for a little machine and a company. Survival to move in time. Now, the only three pillars: financial sources, operational resources, and human resources. That's the whole. Those are the main pillars there. So, you know what I'm talking about.
တော့ပုံစံလေးလွယ်အပြင်ရလာရင်ကြည့်ဘူးဟုတ်ကဲ့ဒီဒီဒီချက်တွေကလိုလိုက်တာလိုလိုက်ပြီးတော့အာမလိုက်ပြီးလိုက်ပြီးတော့ဟိုဟာရပြီးတော့ဟုတ်တယ်အဲ့ဒါပြုံကြပျက်စီးအခုတိုင်းနေပျက်ဆိုင်တော့ပဲဆိုတော့အခုအစည်းအဝေးတွေပေါ်တာအင်္ဂါတနေ့အစည်းအဝေးတော့တက်ရအောင်အဲ့တော့ဘာလို့အဲ့တိုင်းဘာလို့မပြောစရာI'm not sure.
ရအဲ့ဒါမျိုးလေးကိုစဉ်းစားနေတယ်အဲ့ဒါဆိုမရွက်ဖြစ်တာပေါ့ရပြတာပေါ့ဘဝအောင်မျိုးလေးဆိုတော့ရှိပါမယ်လေးတို့စီဒီကြည့်တော့အဲ့ဒါဟုတ်လားfuture man or strategy current will satisfy you
ပြီးတော့ပြန်ပေါ်အောင်ဟုတ်တယ်ဟုတ်
ွားထားတာဟုတ်တမိုးကြောင်ကတော့တော့တော့ငါ့ကိုပြည့်ရောဖြစ်သွားပြီးတော့ပုံမှန်တော့တော့ထည့်နေတဲ့ budget ဟာ current budget ကိုကြည့်လိုက်ပေါ့တော့တစ်ခါချက်နဲ့မိုးရင်းပေါင်းသွားရင်ပေါ့အထည့်သွားတာဟုတ်ဆိုရတော့ပြင်စသားကြည့်လို့ရှိရင်ခုနပြောသူပေါ့ကဲဒီကောက်ကို strategy လို့ပြောပါပုံမှန်တယ်ပို့ host what's your whole strategy ညနေထွက်တော့ပြည့် okay အဲ့တော့ဘာလို့ပါလဲ most shop သားမှာပို့ရှာပို့ရှာပို့အဲ့ဒါလည်းဖြစ်တယ်။ဒါပေမဲ့ဒီကိစ္စကတော့ if you are working for a company ဆိုရင်ဘယ်လိုလုပ်ရလဲ။ဘယ်တိုင်းဘယ်လို။ဘယ်တိုင်းလုပ်ရလဲ။နောက်တော့ကျတော့တော့တော့ရအောင်ချင်ဘယ်လိုဈေးနေမလား။အဲSMP, ဟုတ်လား SMP ဟောပါဖြစ်ဆိုတဲ့အားစုရှိတယ်။ဟာမနေ့ကလေ Oh baby customer
ရတဲ့အစီရှိတယ်။သတော်ဖွဲ့တဲ့တောင်းကြ price ratio လို့ပဲဆိုရင်ဒါရော analytics ကိုပို့ဒီ business မှာတော့ရှိရပါဘူး။ဒီနည်းနည်းပြောတော့ study လုပ်ကြည့်ကြည့်ရပါ။ပုံမှန် daily wear ပေါ့နော်။ဆိုရင်ဒီ reach ကသတော်ဖွဲ့တဲ့တောင်းထားကိုလူတွေပုံကသွားနိုင်တယ်။အများနဲ့ပုံမှန်တော့ဟိုပြောမှတော့သတိတောင်ဝယ်တာတော့မဟုတ်ပါဘူး။ဟိုတက်မှာတခြား expert တို့တခြားဟိုပါတယ်ဘာတွေရတော့ဒီ NK ရဲ့ဝင်လာတာတော့တော့ဖိုင်ပေါ့ဒါပေမဲ့များသောဖြင့်အဲ့ဒီလိုနေရာတွေကဘယ်လိုသောက်စီတာများသော 50% discount 70 or 80 လို့ပါအဲ့ဒါဆိုတော့ဟိုတက်မှာဒီခေတ်ကြီးမှာဟိုအားလုံးဒီငယ်တဲ့ကလေးတွေပဲเนาะ channel line တွေဒါပေမဲ့အဲ့အဲ့လိုဒီ daily တစ်ချေကိုအဲ့လိုပေါ်တာလို့ပေါ့ခါ daily casual ပြောတာဘာလို့တော့ဝင်တော့ဒါအားနဲ့ပြောရရင်ကြီးရဲ့ခေတ်မှာပါတော့ဟိုဒီပေါ့မဟုတ်ဘူးပြောတာဒါတော့ပုံမှန်ကိုပုံမှန်တက်တဲ့နဲ့ကြည့်လို့ကောင်းအောင်ဝတ်နိုင်လေဆိုရင်တောင်းပြီးနေပြီဖြစ်တယ်ဆိုတော့အဲ့တော့တော့အများကြီးခါလီသွားတဲ့ဟို occasional event ဆိုတော့ပြန်သွားဖို့တော့ပုံမှန်လာပုံမှန်ဆက်တဲ့အလုပ်ပါပဲဒါပေမဲ့ကိုလိုခံလို့ကိုကလုံးပေါ်တယ်နေတိုင်းသွားပြီးတော့ပြန်သွား branded ကိုပြောရုပ်တက်နေလို့ဟိုရှိတာရှိတော့ရှိမှာပေါ့ဒါပေမဲ့လည်းတည့်ရမှာပေါ့ဒါပဲလေခဏလောက်ပါပေါ့ TDD normal report of the class ကအဲ့လိုမှတို့ရရဝင်လဲပေါ့ဘယ်လိုမတက်ဆိုင်လို့တက်တဲ့ဟိုပြတ်တို့ဟာလေးရပြတ်လာဆင်မြေရဲ့ဟာမျိုးဆိုတော့ပြန်စလာကျော်အဲ့လိုမျိုးဆိုဩဒီကိုရတယ်အဲ့လိုစီကိုဝင်နိုင်တယ်ဆိုပေရင် why do they set the price tag တော့ဆိုရဲကောင်းဆိုရင်ဒီ site ရဲ့ session တို့ရှိပါလိမ့်တို့ဘောလုံး extra ကိုဘယ်လိုလုပ်တာလဲအခုကျတော့ဟာဘုံနေဘုံနေနဲ့ကိုတည်သွားတာခဏပဲပြောရဲဆိုတာဘုံကအများကြီးတော့ကျော်ဖို့ပြောပြတာအဲ့လိုဖြစ်နေတာကိုမြင်ရတာကြီးရတယ်ကိုတက်တက်လာခြင်းနဲ့ကိုထွက်ထွက်လာခြင်းမလေးတက်တက်ခေါ့ခေါ့ပြတာပဲတက်တက်လူတွေအောင်မလို့တိရအဲ့တော့ဘောကအပေါက်လို့ပို့ပိတ်လိုက်အပေါက်လည်းစားစားပြန်စင်းလာတယ်ဘယ်အပေါက်လို့ပို့တော့ကသူပိတ်လိုက်ပိတ်လိုက်ရတာမှန်တာလေးဘောကလည်းညှော်ပြောတယ်ညှော်တဲ့ခါကျတော့မှန်တော့ဟိုလိုက်တာတော့မဟုတ်ဘူးကွာဒီမှာလုံးမဲ့လူကတိုက်တဲ့သူတော့မရှိဘူးဒါပေမဲ့ရဲကြီးကိုလူသေုပ်ပြက်တယ်ကိုစင်တော့ကဘောကတခုတော့ထိုးကြပါဘူးဟိုဘောကတို့ထားတဲ့စင်ကလေးတော့ဟာ upright basket တော့ဟာအဲ့တော့ဒီစလာကတော့အဲ့လိုမြင်နိုင်တယ်သူတို့ကအဲ့တော့ဘယ်ရောက်ဖို့ကြည့်ပါတော့ပြောသူတို့ future မှာဘာရှိတော့ကြည့်ပါတော့
ပြောတာပေါ့။ဟုတ်ကဲ့ခုနကပေါ့။အချောင်းပြောတယ်အများကြီးပဲဟောပြတာပဲ။ဟိုဂျဲရိုဆိုရမှာဒီမှာပေါ်ပေါ်ပါလာတယ်တက်ချိုး။ဒါနဲ့တော့တလားတော့တော့တော့ဒီကတော့ဒါလည်းသူ့ရဲ့ strategy ပဲဒီမှာတော့အဲ့လိုပြန်စားတော့ဖွဲ့ဥစားတဲ့ environment ကအခြေအနေ
ုံရတယ်။အဲ့ကြောင့်တော့ဘောတော့ necessarily ကိုဒီဒီလိုမဆောင်ရတယ်လို့ဒီလိုမျိုးလုပ်နေလို့အရင်ကြီးအောင်မြင်နေတာမျိုးလည်းဟုတ်ချင်မှာပေါ့။သူလက်တာကိုသူ့အနေနဲ့ဟိုဒါသူ့ရဲ့ strategy အနေနဲ့သူပြန်ပြောင်းလာလို့ရှိတယ်။ဒါပေမဲ့ညာတော့အဖြစ်ကတော့ marketing မှာကတော့ market တဲ့ activities ကိုလိုက်ကြည့်နေတာဒီဒါကို competitor analysis အတူအတူကတော့လေအဆင်ပြေဖြစ်တယ်လို့ပြောလို့ရတာပေါ့နော်။အဲ့တော့ competitor ကဘယ်လိုသူကလုပ်တယ်လဲ။ competitor ကဘာကြီးလဲ။ဟာတော့သူ market share ပေါ့ရှိတယ် market share ကတော့အဓိကတော့သူအဓိကအကြောင်းပဲ။အဲ marketing နဲ့ပတ်သက်တာကိုကြည့်ရတယ်တော့ဘာဝယ် competitor analysis ဆိုတဲ့ကောင်ဘာကိုကြည့်ရမလဲဆိုတော့ seven key နဲ့ပတ်သက်တယ်ကြည့်ရတယ်။သူက pricing လို့ရှိတယ်။သူ့ရဲ့ဒီ promotion လုပ်နေတာဘာရှိလဲ။နောက်သူ place venue တွေလိုက်ဖွင့်တယ်။ဟုတ်တယ်မလား။သူ venue တွေလိုက်ဖွင့်တယ်။ဒါကိုအဓိကဘာကိုကြည့်ရမလဲ။အဲ့ဒါကကိုယ်မှာမြင်နိုင်တဲ့အရာတွေပဲ။ဟုတ်တယ်မလား promotion ဆိုတာကိုမြင်ရပြီ။ကိုမြင်နိုင်တဲ့အရာတွေအဲ့ဒါကတော့ချိုးပြီးတော့သူက presence presence ဆိုတော့ဘယ်နေရာကိုနေရာတွေနေရာတွေသူ့ like ပွက်တယ် like ပွက်လာပွက်လာပွက်ဒီရဲ့ကတော့ရှိတယ်သူကဟာဘယ်လိုနေရာကိုရှိတယ်အဲ့တော့အဲ့ဒါရဲ့အပေါ်မှာဒီသုံးချက်ကတော့တော်တော်လေးကိုကြည့်ရတယ်အဲ့ကျတော့သူကမဲ့ trend ကိုလည်း confirm လုပ်ရတယ်ခုနကတော့ past data အရင်ကြည့်တာအရင်ကြည့်ပါဘူး past data ကိုအရင်ကဘယ်လိုပုံစံမျိုးသူကလုပ်ခဲ့တယ်အဲ့တော့ data ကိုအရင်ကြည့်တာအော်ဘယ်လိုလဲတန်းစလို့မဆိုသူတို့ကနိုင်ငံသားပါတော့ပဲသူတို့ကဆောက်အဲ့ဒီမှာဘုံဒီရောသူ့ရဲ့ strategy အပြောင်းတယ်။ပြီးရရှာ။ဒါလည်းပေါ့။ Competitive analysis ကိုသူ့ရဲ့ leadership ပဲလို့ပြောရတယ်။ leadership team ပေါ့နော်။ဒီလူဆိုရင်တော့သူတို့ဆိုကိုယ့်အောင်အချင်းစဉ်းစားအဲ့လိုပြောင်းသွားပြီလို့ကိုယ့် industry ဆိုရင်နည်းစဉ်းစားတယ်။ဒီနေရာဘူရောက်သွားပြီ။ဒီလားဆိုဒီလူရဲ့လူပဲစဉ်းစားတော့ပါပဲ။ပြီးရ။အဲ့တော့နိုင်ငံသားပေါ့ကတော့တာပြောင်းတယ်ချွေတယ်ဟုတ်လား။ဘောလုံးဝဲတယ်ဟုတ်လား။ပေါ်လို့ဘယ်မှာလူထားတယ်လူထားတယ်ဆိုရင်လည်းဘိုးဆိုတာခံမှန်းရတော့လားဟုတ်တယ်ဟုတ်ကျတော့ဘောဘွဲကတော့ဟုတ်လို့တော့နားလဲတွေးကြတယ်အဲ့ရရှိနေတဲ့တောင်ပေါ်သူကတော့အသာလေးနဲ့ဘိုးတော့သူနဲ့မှာပဲဟုတ်လားအခုရန်နေဖြစ်နေကြတာတော့ဘိုးကဘလို့ဘုံထဲမတော့လို့ဒီလိုထဲမတော့လို့အဲ့ဒီဘောကဘူးဒီဘောကခံမှန်းရတာပေါ့အဲ့တော့ဘောကခံမှန်းတာ future ကိုခံမှန်း strategy ဘာလဲ guys business ပဲဘသူလိုက်တော့ဘလို့ဖြစ်ပါလဲဘသူလိုက်တော့ဘလို့ဖြစ်ပါလဲဆိုတဲ့ခါလေးစဉ်းစားအဲ့ leadership team အမေလည်းတော့လည်းရှိတယ်။ဘူကအဲ့လိုပြောင်းသွားပြီ။အဲ့လိုခုနကပြောပြပါသူတို့က product ကတော့ကောင်းတယ်။ဒါပေမဲ့ team ပဲကိုယ်ကိုပြောင်းသွားတယ်။ပြောင်းသွားလို့ရှိရင်အဲ့ဒီရဲ့တကယ်တော့ product change ဖြစ်ခြင်းကအဲ့လိုရောက်သွားတဲ့ဆိုရင် the group of people who manage the product ရောက်သွားတဲ့ဆိုရင်အဲ့ဒီ market ကြီးကဒီဘက်ကို shift လုပ်သွားတယ်။ဒါကြောင့်ဘော။နော်။ဒီလိုလဲဆရာကြီးနောက်လိုက်တာလေ။ဆေးဘောတော့ဒါဘူးဟုတ်တယ်ဟုတ်အဲ့ဒီဆရာကြီးနောက်လိုက်တာလေအဲ့ဒီဆရာကြီးဒီမှာထိုင်နေတယ်ဟုတ်လားကိုရီးယားဆေးဟုတ်သွားတာဆရာစီသွားတာဆရာစီသွားတာ yes ဟုတ်တယ်ပါဆရာစီသွားတာမြင်ရတယ်ဟုတ်တယ်ပါဘယ်ဆရာရှိတဲ့စတေဂျောင်းကိုလိုက်ပေးပါလဲဟုတ်တော့ဟောအဲ့လိုပြောမှဆိုရင်နည်းနည်းလေးတော့ပုတ်ဆိုင်နေစဉ်းစားကြည့်ဟိုကဘုတ်ဟိုကဘောဟိုကဝင်းကားတော့စားတာဝင်းကားတော့စားတာအဲ့ဒီဝင်းကားကိုစားတာကိုရင်လည်းဝင်ကားစားတာဝင်ကားတော့စားတာကိုရင်လည်းဝင်ကားတော့စားတာတော့ချေချေလို့ဟုတ်တယ်အဲ့တော့သူ့အနေနဲ့သူ့မှာချေနိုင်နိုင်တဲ့အခါမျိုးရှိတယ်ကိုရင်ကတူပဲလေဒီမှာဆိုဝင်ကားရတာပဲဟုတ်တယ်မလားဝင်ကားတော့ခင်ဗျားတို့ရတာပဲဟောဆရာပြောတာပါပြတာအဲ့တော့ဘသူကအဲ့ဒါကိုလုပ်တာလဲဆိုတဲ့ခါက whose product ဆိုတဲ့ခါကအရေးကြီးတာပေါ့ရလာကထိဆုံးမှာပါလို့ဒီခေတ်ကတော့ဝိလင်ပြောတာအကုန်လုံး artificial ဟာတွေကပုံမှန်ရောက်နေ promotion တွေအဲ့ဒါက